ကျွန်တော်တို့တရုတ်ဆောင်တွေကိုကတိတော်မယ်များဟိုနာဘူးကြောက်လောက်ပဲအသုံးချတယ်မင်းသားဆိုရင်ဟာရောက်မင်းစော်လေးနဲ့မတည်ဘူးလားဟဲ့ဘယ်မင်းသမီးကဘလို့လဲဆိုကိုရောအိုက်လိုင်းလုပ်တဲ့လူမဟုတ်ဘူး